အားလုံးပဲမင်္ဂလာပါငိမ့်ပါငိမ့်ဒီနေရာတော့ဒီတာဝါလေးခုတ်ပြခိုင်တာလို့ခုတ်ပြလိုက်ပါမယ်နော်ငိမ့်ကခဏခဏပဲပြုတ်ကြတယ်ပေါ့နော်ငိမ့်ကတက်တက်ဆာမှုလို့လားမင်းငိမ့်ကဒီတာဝါမဆော့ဘူးလို့လားမသိဘူးနော်ငိမ့်ဒီညာရှင်းနိုင်ကြရင်ပတ်တီလုံးပါပဲရှင်းနေ့ဖြစ်ညာနော်ဒီညာမဟုတ်ဘူးနော်မက်ဖြင်ညာရှင်းနိုင်ကြရင်ပတ်တီလုံးပါမယ်ပါတီလုံးမင်းညာတွေကိုလည်းငင်းပြောပြပါမယ်ရှင်ပါတီမှာပဲလုံးမှာပါရှင်ပါတီခိမ်းမှာပဲပါတီလုံးမှာပါဒါပေမဲ့လောလောဆယ်ရတော့လောလောဆယ်ငင်းကပါတီလုံးမှာဆိုတော့ငင်းမှာဘာလဲငင်းကိုစောချစ်နေလူများအောက်မှာအန်တီလေးတွေလည်းရေးရပါတော့ငင်းနဲ့ဖြညာရှင်းနိုင်ကြရင်ပါတီလေးလုပ်ပေးပါမယ်ရှင်ပါတီဆိုရလို့မျိုးပါတီမဟုတ်ဘူးเนาะငင်းလုံးဝငင်းလို့ပါတီဘောเนาะပါတီမှာရူပရက်ကိုတယောက်ကို50စီပေးมาဖြစ်ပါတယ်အဲ့ဒါမင်းနိုင်ရမှာပါအဲ့ဒါလေးကိုပေးဆော့လို့နိုင်ွားတဲ့လူကိုငင်းပေးပါမယ်ငင်းကရူပရက်ဝယ်တာပါလေရှင်ငင်းမွေလာမလဲလိမ့်ငယ်လို့ပြောကြတဲ့လူများတော့ငင်းတက်တက်ပြုတ်ပြလိုက်တာဖြစ်ပါရဲ့ရှင်ငင်းကိုလုံးဝတော့မွေရပါနဲ့လိမ်နေရဲ့လို့ပြောတဲ့လူများကျေစွတ်တမယ်ဒါပေမဲ့ငင်းကမလိမ်ပါဘူးငင်းတက်ကရှင်ငင်းတက်ကပြီးပါရဲ့ငင်းညီမလေးဆိုငင်းပေးရယူခနဲ့ပဲသူဘရိုစပြူနေရပါတော့ငင်းဘာလို့ပြီးလဲဆိုရင်တော့မကြည့်လို့ရပါတယ်သူငင်းကကိုညီမလေးကိုအပေးချင်တဲ့စကားကြီးမှမျက်စိပါတယ်။ဒါပေမဲ့သူကကိုမပေးတော့ကိုကဘာမှပြောပါဘူးဒါပေမဲ့သူကကိုကိုမမဟိုကလေးဝယ်ပြီးပါလားလို့ပြောရင်လည်းပေးဘူးပါတယ်။ငင်းတာဆိုလို့တစ်ခါမှမရှိဘူးနော်။ငင်းငင်းတာဆိုလို့ငင်းတစ်ခါမှမရှိတလို့ပဲငင်းခံစားရတယ်နော်။ငိမ်လုံးဝမငိမ်ခဲ့ဘူးကွာကိုကြီးမလေးတွေပူစားတဲ့ဟာငိမ်ဝယ်ပေးပါတယ်ငိမ်လုံးဝငိမ်မငိမ်တာပါငိမ်ငိမ်ခဲ့လို့စင်ဒီကနေတောင်းမှပါတယ်ညီမလေးငိမ်တောင်းမှလည်းနော်ညီမလေးအကြတော့ဂျူဂျူဖြိုးပါနော်ဟိုတစ်ခါတော့တင်လိုက်တဲ့ဗီဒီယိုကညီမလေးပေါ့နော်သူလည်းငိမ်နဲ့တူတူလက်ဖြင့်ညာကြိုင်ပါတီလုံးမှဖြစ်ပါတယ်ငိမ်တို့ကအတန်ချင်းတိတ်မတူလို့ပြောကြတဲ့လူများအတွက်လည်းဒီဗီဒီယိုဖိုင်မှာပြောပြပေးမယ်နော်။ငင်းကငင်းညီမလေးကတန်ဖတ်ဆက်တုံးပါတယ်ရှင်။ငင်းကတန်ဖတ်ဆက်မတုံးဘူးပါဘူး။အကြုံကိုယူကျိုးအတန်နဲ့ပဲတုံးတာပါ။အဲဒါလေးပါပဲရှင်။အော်ပြောဖို့ချက်နေရနော်။ပြီးတော့မှကြောက်လို့မနေ့ကညာရှင်းနိုင်ကြရင်တကယ်ကိုပါတီလုပ်မှာနော်။ပါတီလာချင်တဲ့လူများလာလို့ရပါတယ်ရှင်။အမ ID လေးပေးရုံနဲ့ကိုရမှာနော်ပါတီလေးမှာလဲ Robert 50ကန်ထူရမှာနော်အဲ့ဒါတော့ဘယ်သူကစိတ်ဝင်စားလို့ထင်လဲစိတ်ဝင်စားလို့ဆိုတာတော့မရှိလောက်လို့ထင်တယ်နော်ငိမ့်ထင်တာတော့စိတ်ဝင်စားလောက်ဘူးဆိုတဲ့လူတယောက်မှမပြောလောက်ဘူးထင်တယ် Lie Shipper HopeJapa, Lokoye, Nepa, Tupa, Epa, Fortin, Nye. Nyeng turu piyara langa toye. Nyeng, nyeng. Wajah babi, pay babi, nyeng pay babi.ငင်းကိုဘာမှလည်းပါတီမဆော့တဲ့ပဲနဲ့အရင်တန်းပြောပြီးတော့ဆော့နေရလို့ပြောတဲ့လူများလည်းရှိစုတမယ်။ငင်းလုံးဝရန်တမ်းလို့မဆော့ပါဘူး။တကယ်အစ်ဘောနောငင်းပါတီကြီးဆိုလည်းသူလုံးဝမကိုင်ပါဘူး။ငင်းအစ်စ်ပဲဆော့ပြီးပါတယ်။ဘရော့ဆိုလည်းပေးဘူးပါတယ်။ငင်းရဲ့အချင်း
အရင်ဟိုဟာလေးတို့လိုက်အရင်ဗာလဲအရင် frozen ဆိုရယ်ငယ် frozen ami ဆိုရယ်အကောက်ကိုတော့ဝင်ကြည့်လိုက်ပေါ့နော်ငယ် rubber ပေးဘူးတဲ့တပုံနေမှာအများကြီးပဲသူတို့နဲ့သူတို့ rubber ပေးပြီးတော့ရိုက်ထားတဲ့တပုံတွေရောပေါ့နော်ငယ်အဲ့လိုမျိုးပေးပါတယ်ငယ်ကသူများကိုပေးပြီးဆိုလဲပပတ်ရရပဲပေးပါတယ်သူများမပီးချင်တော့ဆိုလဲလုံးဝမပီးပါဘူးအကြောင်းမူငင်းကိုစားလည်းမစမ်းနဲ့နော်လောစရာတော့အဲ့ဒါလေးပဲပြောချင်ပါတယ်ဒါပဲပဲငင်းကခင်တက်တယ်နော်ခင်တက်တာမို့လို့သူများကပဲပြီးရောကိုကိုတနေချင်းနေမဟုတ်ဘူးအမေပါလာပါလာပကနေကိုမြဲပါတယ်နော်ငင်းမြဲပါလို့ပဲငင်းဖေးရငင်းကိုစေပူလိုက်ပါတယ်အဘလို့ရဆိုတော့ငင်းကပါပြီးဆိုရင်တပွဲမှနိုးလိုက်ရမှာဂျင်နတာမို့လို့ပါရှင်ဟေးဟေးဆိုလန်ရှင်တော့ဒါတော့တတအတူပေါ့နော်အတူလို့ပြောတာတော့မဟုတ်အစ်စ်တော့အစ်စ်ပဲဒါပေမဲ့ဒီတဝအခန်းလေးကတအားလွေဒါမဲ့ငင်းကလွေတယ်ပြောပြီးမယ်ငင်းခဏခဏပြုတ်ကြတယ်လို့ပြောလို့ပါဒါငင်းပထမအဆုံးဆော့ဆော့ရမလို့ပါနောက်ပိုင်းဆော့ရမြောင်းငင်းနေတာကြပါမှာငင်းကဒါလေးအစ်စ်ထက်တယ်လို့ပြောရလို့ဆော့ပြလိုက်တာပါသူလည်းဆော့ခိုင်းတယ်ဆိုတော့ငင်းကကတိပဲဖြစ်သွားတယ်နော်တက်ထွက်တဲ့ဥစ္စာကိုဆော့ခိုင်းလိုက်တာဆိုတော့ငင်းကနောက်တစ်ခါကြီးကိုသမတင်ရတော့အနော်ငင်းမနှက်ဖြင့်ရှင်းနိုင်ကြတယ်တကယ်ပါတီလုံးမလားတဲ့ဟုတ်ကဲ့ပါတကယ်ပါတီလုံးမပါရှင်ငင်းကအတန်ဝင်နေရဲ့ဘာဖြစ်လို့လဲဆိုတော့ဟုတ်ကဲ့ပါရှင်ကလိုက်လို့တော့နော်ငင်းကတကယ်ပါတီလုံးမှာပါရှင်ငင်းဘာဖြစ်လို့အတန်ဝင်နေလဲလို့မေးလဲငင်းဘာဖြစ်လို့အတန်ဝင်နေလဲဆိုတော့လေငင်းကဘာလဲအတန်ဝင်နေရပါတော့အဲ့ဒါကြောင့်မို့ပါရှင်အငင်းကြီးတောက်လိုက်ပါအောင်မနော်โอเคပါရှင်ဒီနေ့အရဖရူဆန်နရှင်ဖရူဆန်မမရဲ့အစားလိုက်စားနေပါရှင်ဖရူဆန်အရင်ဆော့တက်ပါရှင်ဖရူဆန်နော်မမအစားဖရူဆန်လိုက်စားနေပါရှင်မမအစားတအားလွယ်တဲ့လူခက်တလို့ပါပဲရှင်ဖရူဆန်ရောအစ်စီဝေးခုပြမနာရှင်မဖရဆာမရပိုင်းလဲဆာရှာဖရဆာမမရဲ့တတော်ဆိုပြရပါရှင်ဖရဆာရဲ့တာလီနာလာရှင်နဲ့ဆိုလို့ပါရှင်ဖရဆာပါရှင်မမကညာကြိုက်ပတိလုံးမဲ့ဆိုတော့ဖရဆာမကြာနေဝဆမမလို့ဖရဆာရဲ့ဖန်နီယောလာခဲ့ပါလို့ဖိတ်ခတ်ချင်ပါရှင်ဖရဆာကလုံးဖိတ်ခေါ်ပြီးလုံးဝမပြတ်သေးတဲ့သူဆရာလေးဖယ်ရီဒီပဲရှင်အကြမ်းဘိုင်ဘိုင်မမယာအလုံးမေမယာလို့ရှင်ပြောလိုက်ပါနော်ဖူညချရင်ဖူဆန်ဝါခဝဖူဆန်ခပါမင်းနော်မမကလည်းပြောချင်မယူပါဘူးရှင်ဖူဆန်ကိုရရင်ခိုင်ပါမယ်ရှင်အားကြည့်ရှိချင်မယ်ရှင်မမလာပြေးပြေးပြီးမမလာပြီပြီပြီနော်ရှင်ဟွန်းဘဘလို့ဒီပေါ်ထီရပါလဲဒီပေါ့ဘုညင်းအစွမ်းဖြစ်မယ်ငိမ့်ပါရှင်ငိမ့်ရောဒါဘူးခုံကလဲဆိုတာမသိပါဘူးပလိတ်တက်ဒီလိုပြောပြပါဘူးငိမ့်ရဲ့ဖန်ဒီပြောပြပါဘူးဒါဘူးခုံကလဲငိမ့်ညမလီလာဖရူဇန်လီဖရူဇန်လားဖရူဇန်နေမကောင်းလေအဲ့ရတဲ့မှာလဲနေပါတယ်အာသူဘလို့ထဘလို့ဆော့လိုက်လည်းမသိ frozen ကြရတော့နောက်မှတွေ့တော့မယ်ညချရင်သူ့ကို game play before မှာရတော့ဟုတ်ကဲ့ပါပြီးမဆော့လို့မရပါဘူးတဲ့ပြီးဆော့ပါတဲ့ရှင်နုနဲ့ပါဆိုင်လို့လဲလို့တခုမှပြောချင်တယ်ရှင်နုနဲ့ပါဆိုင်လို့လဲ frozen ရှင်မလားโรซาไอ้อะไรมาเล่นนี่มันชินว่าอันเนี่ยจะมาเอาหน้าจะมาหน้าดิควายลงไม่อ่ะปุ๊สัวไม่ยอมพี่เขาอันนั้นนะอันนั้นนะ
rosa niente no mio mio so rosa la mamma con te pao no rosa niente rosa segni nevi no rosa niente rosa manita to rosa ti va via vi ma ti uso le mia rosa non si va no rosa ti te dai per no rosa nga long ma trampo so le pio ci sia per no come la mamma le che mi chiama o she lui le la mi tuara ba ma she ma ti ya le le che ma no mamma lui me so te ti cali va da ora แล้วไม่ไปมานะนี่โฟร์ซาบาบี้ยังช่วยได้เกี่ยวกับมันแล้วไม่ได้เกี่ยวกับมาบ้าชีเกี่ยวกับมันนะโฟร์ซายังช่วยได้ต้องเสียช่วยได้ต้องเสียมีเนื้อจิตสมาบ้าไอ้เสียใจโฟร์ซายังยูจูเกาเร็วนี่ลีลตับปีจานะโฟร์ซายังรักขับไปบ้างไหมวันนี้พี่ยาชนายปฏิลูกจ้าพ่อแม่อะไรแม่บ๊ายบายไหมเนาะฟูซันดีฮารีดิซิงคอมเนี่ยนะฟูซันตอนนั้นเนาะบ๊ายบายบ๊ายบายมาซีอูยังปายังตอนนั้นพ่อแม่เนาะฟูซันสุรายังมากับพี่ยานี่ฟูซันฟูซันออนนี่ฟูซันตอนนั้นมาตั้งมาอะไรแม่บ๊ายบาย